အပ်စုံဆဲမဲ့အစမှာရှိပါရဲ့မိသားစုတွေကအားပေးနေကြပါသူသားဂနီးရှာအောင်ပါလာပါရှိပါလည်းအသက်သွားပြီးတော့ရေဒင်ကိုအနိုင်ယူပြမယ်ဆိုပြီးကြုံးဝလိုက်ပါရေဒင်ကတော့စူမိုရိုးဟာစားပုတ်တဲ့ဒလေးကိုလှုပ်လိုက်ပြီးပွဲကိုစတင်လိုက်ပါအခုတော့လူတွေအားလုံးစောင့်မြုံနေကြတဲ့အချိန်ကိုရောက်လာခဲ့ပါပြီရေဒင်လည်းအားယူလိုက်ပြီးစားလိုက်ရအောင်ဆိုပြီးပြေးထိုးပါတော့ဒါပေမဲ့လမ်းတစ်ဝက်မှာရင်အကွက်ပြောင်းလိုက်ပြီးခြေထောက်နဲ့မျက်နှာကို WWE အကွက်နဲ့ကစ်လိုက်ပါစူမိုကြီးရဲ့အဖွင့်ကန်ချက်လေးနဲ့ပဲပွဲကစတင်ခဲ့ပါပြီရှိပါလေကံချက်ကြီးကြောင့်လွင့်ထွက်သွားခဲ့ပါအပေမဲ့ရှိပါကဟန်ချက်ပြန်ထိန်းလိုက်ပြီးမဆိုးပါဘူးဆိုပြီးအော်ပြောလိုက်ပါရေဒင်ကတော့ရှိပါလေပေါ်နေတော့နောက်တစ်ချက်ပြေးထိုးပြန်ပါတယ်ရှိပါလေရေဒင်ရဲ့ထိုးချက်ကိုလက်တစ်ဖက်နဲ့ကာလိုက်နိုင်ပေမဲ့နောက်တစ်ချက်မှာတော့အထိုးခံလိုက်ရပါဒီချိန်မှာပဲရေဒင်ကအဆုံးသက်လိုက်ရအောင်ဆိုပြီးခြေစလုံးစာကျွေးလိုက်ပါရှိပါကတော့ကောင်းလိုက်တာကွာဆိုပြီးလက်နဲ့ချုံနိုင်လိုက်ပါပြီးတော့နောက်လက်နှစ်ဖက်နဲ့လက်သီးစာကျွေးလိုက်ပါရေဒင်လည်းလွတ်ထွက်သွားခဲ့ပါရေဒင်ကအဆုံးမတက်နိုင်လိုက်လို့စိတ်တူနေပါရှိပါကတော့ရေဒင်ကိုပုံစိတ်တူအောင်စနေခဲ့ပါဝါရှိန်တက်နေပြီဆိုတော့လူတွေအားလုံးလည်းစိတ်လုံရှားနေကြပါပြီ။ဒီချိန်မှာပဲရှိဗာကဖြစ်စည်းသူနဲ့ကဖို့အစဉ်အထစ်ဖြစ်ပြီလားလို့အော်ပြောလိုက်ပါ။ရေဒင်ကတော့မင်းဘာလို့တိုက်ခိုက်ရတာကိုပျော်နေရလဲလို့မေးပါ။ရှိဗာကတော့မင်းကဘာလို့မကြိုက်တာလဲ။ငါကတော့ပျော်တယ်ကွာလို့ပြန်ပြေးလိုက်ပါ။ရေဒင်လည်းအဆောလည်းကောင်းပြီလေ။မင်းကငါအပီကြိတ်ပြီကွာဆိုပြီးအကွက်တွေထုတ်ပြဖို့ရွယ်လိုက်ပါတယ်။ကောမစခင်အချိန်မှာတော့ဇလန်းလေးကရေဒင်ရဲ့ငယ်ဘွားစီရောက်သွားခဲ့ပါတယ်။၁၈ရာစုမှာထူးထူးဆန်းဆန်းကောင်းလေးတယောက်မွေးဖွားခဲ့ပါတယ်။သူကအသက်၃နှစ်ရှိပြီဖြစ်တာတော့လမ်းမလျှောက်နိုင်သေးပါဘူး။သူမိဘတွေလည်းကလေးအချင်းတွေကိုစိုးရိမ်နေကြပါတယ်။ဒါပေမဲ့တနေ့မှာတော့ကလေးလေးကမထင်မှာပဲလမ်းစာလျှောက်လာခဲ့ပါတယ်။ဒါပေမဲ့သူ့အမေရှိလာတဲ့အချိန်မှာတော့ဒဂိုလုံးကအယိုးကြီးကြိုးကြေကုန်ပါတယ်။အယိုးတွေကပျော့လွန်းလို့ကျိုးသွားခဲ့တာမဟုတ်ပဲသူ့ရဲ့တမန်လုံးနဲ့ကြွက်သားကြီးကြောင့်ကျိုးသွားခဲ့တာပါ။ကျောသားတွေကတာမာလုံးလုံးကောင်းလေးကိုတော့ဖြည်းဖြည်းချင်းတက်နေခဲ့ပါဒီလိုနဲ့နေ့တွေလားတွေကြော်လွန်နေတဲ့နေ့မှာတော့ကောင်းလေးကလမ်းပြန်လျှောက်လာနိုင်ခဲ့ပါတယ်သူကကျောသားတွေကိုထိန်းချုပ်လာနိုင်နေပါပြီကောင်းလေးရဲ့ကျောသားအစ်စ်တွေကခနာကိုအပြင်ဘက်မှာအခွန်တစ်ခုပုံစံမျိုးနဲ့ထွက်နေခဲ့ပါအိနီလန်ကိုတော့ချုံနှောင်ချင်းတရားလို့သူကခေါ်ခဲ့ပါခုတိုက်ပွဲထဲမှာတော့ရေဒင်ကသူ့ရဲ့ထိန်းချုပ်ထားတဲ့ကျောသားတွေကိုနိုးထားလိုက်ပါတယ်ဒါနဲ့ပဲသူ့ခနာကိုကြီးပုံစံဆပြောင်းသွားခဲ့ပါလူတွေလည်းအံ့ဩနေကြပါရှိဗာကတော့ရေဒင်ကိုတေတော့မယ်လို့ထင်နေပါရေဒင်ကတော့သူ့ရဲ့ဆော့အစ်စ်လေးကိုအားကိုမယ်တော့ဆိုပြီးလန့်ခေါ်လိုက်ပါခုချိန်မှာတော့ရေဒင်ပုံစံပြောင်းသွားခဲ့ပါပြီရေဒင်ကမဟာလက်နဲ့မထုတ်ခဲ့ပဲတမားတဲ့အယိုးတွေပါတဲ့ခနာကိုအခွန်တစ်ခုကိုမဟာလက်နဲ့အစာဖန်တီးခဲ့တာပါခုတော့ရေဒင်တယောက်သူ့ရဲ့တံမာလာတွေကြွက်သားတွေကိုကောင်းကောင်းကြီးထိန်းချုပ်နိုင်နေပါပြီ။အေးဖြာကတော့ရေဒင်ရဲ့တခါမှထုံးမပြခဲ့တဲ့ဆွမ်းအားအပြည့်တွေကိုငါတို့မြင်ရတော့မယ်ဆိုပြီးပြောနေပါတယ်။ရေဒင်ကသူ့စူမိုချလာတဲ့တသက်နှစ်လျှောက်မှာဆွမ်းအားအပြည့်ကိုတခါမှထုံးမသုံးခဲ့ပါဘူး။အေးဖြာတို့စိတ်လှုပ်ရှားနေတယ်လို့ပဲရေဒင်ကိုရိုင်းလည်းပါဝါအပြည့်နဲ့ချရတော့မှမလို့စိတ်လှုပ်ရှားနေခဲ့ပါတယ်။ရှိဘကိုဒီလိုနဲ့ပြေးထိုးလိုက်ပါတယ်။ရှိဘလွန့်ထွက်သွားတော့ရေဒင်ကလုံမပေးခဲ့ပဲဂုံမူဂုံမူနိုဆိုပြီးလက်သီးတွေနဲ့ပြစ်ထိုးခဲ့ပါတယ်။ပြီးတော့ရှိဘကိုလက်ဖြန့်ရိုးနဲ့အမောက်တိတ်နိုင်ခဲ့ပါတယ်။စူမိုတွေလည်းရေဒင်တို့ကဂုဏ်ယူနေကြပါတယ်။အိမရတို့လည်းဒီလိုဆိုနိုင်တော့မယ်လို့ယူဆနေကြပါပြီ။ရေဒင်လည်းဒီတခါအပီးတက်မယ်ကွာဆိုပြီးရှိဗာနာသွားလိုက်တော့အထိုးခံလိုက်ရပါတယ်။ရှိဗာရေဒင်နှစ်ယောက်လုံးချိုင်းခေါင်းပေါက်သွားကြပါတယ်။ဒီတခါရှိဗာကငားလဲကွာဆိုပြီးအပီးထိုးပါတော့။ရှိဗာရဲ့ထိုးချက်တွေကအမြောက်ဆန်လောက်ကိုပြင်းထန်ခဲ့ပါတယ်။ရေဒင်လည်းတစ်ချက်ခံချခဲ့ပေမယ့်ရှိဗာထိုးတာကတော့ရံမသွားခဲ့ပါဘူး။နောက်ဆုံးရေဒင်မှောက်သွားခဲ့ပါတယ်။ရေဒင်လည်းမင်းတီလာငါမခံနိုင်တော့ဘူးကွာဆိုပြီးရှိဗာလက်ကိုကင်ပြီးအားနဲ့ညှစ်ပစ်ခဲ့ပါတယ်။ရှိပါလေခြေထောက်နဲ့ကံပြီးလွတ်အောင်ရုံးနိုင်ခဲ့ပေမဲ့သူ့ရဲ့လက်ကလေးကတော့မုန်ချိုးလိမ်လေးဖြစ်သွားခဲ့ပါရေဒင်ကသူ့ရဲ့တံမိုင်းကြွက်သားတွေကိုလက်ထဲထည့်ပြီးညှစ်ခဲ့ရပါသူကကြွက်သားတွေကိုစော်ကြည့်အစွမ်းနဲ့ကောင်းကောင်းကြီးထိန်းချုပ်နိုင်နေခဲ့ပါပြီရှိပါကိုအားပေးနေတဲ့လူတိုင်းကစိတ်ပြတ်နေကြပေမဲ့အိန္ဒိယကနတ်ဖယားတွေကတော့ရှိပါကိုဆက်အားပေးနေကြပါရှိပါကိုငါတို့နတ်ဖယား2016ရောက်လုံးအမြဲအားပေးနေမယ်ဆိုပြီးအော်ပြောခဲ့ပါရှိပါလည်းပွဲထဲမှာလက်မြောက်လိုက်ပြီးတော့မင်းကိုအပီတက်မယ်ကွာဆိုပြီးရေဒင်ကိုပြေးထိုးပါတော့ဒါပေမဲ့ဟန်ချက်မညီပဲလွတ်သွားခဲ့ပါရေဒင်ကရှိပါကိုဒီလိုနဲ့ပဲထိုးနိုင်ခဲ့ပါဒါပေမဲ့ရှိပါကသူ့ရဲ့ဘောသားတွေကြောင့်အားတက်နေခဲ့ပါပြီအားတက်နေခဲ့ပေမဲ့ရေဒင်ရဲ့လက်သီးစာမြည်သွားခဲ့ပါပြီဒါပေမဲ့ရှိပါကမဖြုံပဲလက်သီးနဲ့ထိုးမရလို့ခေါင်းနဲ့တိုက်ခဲ့ပါရေဒင်လည်းသူ့ရဲ့ခေါင်းနဲ့ကြွက်သားကြီးထည့်ပြီးထက်တိုက်ခဲ့ပါဒါနဲ့ပဲသူတို့နှစ်ယောက်ခေါင်းတိုက်ပြန်ပွဲကြီးလုပ်ကြပါရှိဘကဒီလိုတိုက်ပွဲကောင်းမစင်တော့ရတာညစ်တထောင်တောင်ရှိပြီနော်ရီဒိုရာဆိုပြီးပြောကြရင် Episode 7လေးပြီးသွားခဲ့ပါတယ်ခင်ဗျာ